ားလုံးမင်္ဂလာပါခင်ဗျာကျွန်တော် Chess Education YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ဗားတင်ဆက်ပေးသားမယ်ဆိုတော့2016ခုနှစ်ကမ္ဘာစစ်တင့်ချန်ပီယံဒီပွဲရဲ့ Magna Carlsen နဲ့ Sergey Gajagin တို့ရဲ့ကစားပွဲ30 game plan လေးကိုကျွန်တော်တင်ဆက်ပေးသားမှာဖြစ်ပါတယ် game 1 to 9ကိုမကြည့်ရသေးလို့ဆိုရင်တော့အရင်တော့ကြည့်ရှုဖို့ကြံပေးပါတယ်ခင်ဗျာကျွန်တော်တို့ကစားပွဲဒီဗီဒီယိုလေးရဲ့ description လေးပေါ့နော် description လေးမှာဆိုရင်လည်းကျွန်တော် game 1ကနေပြီးတော့ game 9ထိကြည့်လို့ရအောင်ကျွန်တော် link လေးတွေထည့်ပေးထားပါမယ်နောက်တစ်ခါကျွန်တော်ဒီဗီဒီယိုလေးရဲ့အဆုံးမှာလည်းဒီအရှိယဗီဒီယိုတွေကြည့်လို့ရအောင်ကျွန်တော် playlist လေးကိုကျွန်တော်ထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီတွေကအဲ့ဒီကနေတဆင့်အရှိယကစားပွဲတွေကိုကြည့်ရှုလို့ရနိုင်ပါတယ်ခင်ဗျာဟုတ်ပြီအဲ့ကျွန်တော်တို့ကစားပွဲတဆင့်မစားခင်မှာကျွန်တော်ပြောချင်တာကတော့ဗာပြောချင်တဲ့ဆိုရင်အရှိယ game 1 to game 9မှာကျွန်တော် game 8မှာကစားပွဲ10မှာကာဂျာဂင်ကကာဆန်ကိုနိုင်နာတာဖြစ်တဲ့အတွက်ကြောင့်လက်ရှိအနေအထားမှာဆိုလို့ရှိရင်တော့ကာဂျာဂင်ကတက်မှတ်အတာနဲ့ဥဆောင်နေတာဖြစ်ပါတယ်တကယ်သူတို့2016ခုနှစ်ကကစားတော့ဆိုရင်ကျွန်တော်တို့ပြိုင်ပွဲပြီးဖို့အတွက်3ပွဲပဲလိုရတာဖြစ်တယ်3ပွဲမှာဒါတရေ3ပွဲဒါဆက်ရခဲ့မယ်ဆိုလို့ရှိရင်ကာဂျာဂင်အနေနဲ့ကမ္ဘာချန်ပီယံဖြစ်ခွင့်ရခဲ့မှာဖြစ်ပါတယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲကာဂျာဂင်ကပြင်ပြီးတော့တပွဲရှုံးသွားပါတယ်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့အခုဒီကစားပွဲ30လေးကိုကျွန်တော်တို့ထပ်ကြည့်ပါမယ်အဲ့ဒီဘက်မှာတော့ကာဆန်ကအဖြူကစားကိုကင်ပြီးတော့ကာဂျာဂင်ကတော့အမဲကစားကိုကင်ဆောင်တော့မှာဖြစ်ပါတယ်အဲ့ကျွန်တော်ကြည့်မယ်အဖြူကနေပြီးတော့ e4 ရှိတယ်အဲကာဂျာဂင်က e5 နဲ့ပဲပြန်သုံးပြန်တယ် knight f3 knight f3 မှာ knight c6 bishop b5 ကာဆန်က right loopers open နဲ့ဖွင့်ကစားခဲ့ပါတယ် knight f6 ကာဂျာဂင်ကကြတော့ right loopers ကိုမှာဆိုဘာနဲ့ခုခံလဲဆိုရင် berlin defense နဲ့ခုခံပါတယ်အဲ့တော့ d3 d3 မှာ bishop c5 bishop c5 မှာ c3 castling လောက်တယ်အများသောအားဖြင့်ကျွန်တော်ဒီနေရာမှာအဖြူအားနေပြီးတော့ castling လောက်တာများတယ်ပေါ့နော်လူတော်တော်များများသည်ဒီ line ရွှေ့တယ် castling လောက်တာရွှေ့ရယ်ဒီနေရာမှာပြောမစင် main line main move ဆိုလို့ဆိုင်တယ်မမှားပါဘူးဒီနေရာမှာ castling ကဒါပေမဲ့သူတို့ဒီ castle ဒီ main line ကိုချောင်ပြီးတော့ဗာရွှေ့ခဲ့လဲဆိုရင်ကစားပွဲထဲမှာ bishop g5 ဆိုပြီးတော့ရွှေ့ခဲ့တယ်ပေါ့နော်နောက်တစ်ချက်ကကျတော့ဒီနေရာမှာကာဆန်ဒီနေထားနေပြီးတော့ bishop take c6 ဆိုပြီးတော့အဖြူကနေစားကစားတဲ့ပွဲမျိုးလည်းရှိတယ်အဲ့ဒီကစားပွဲကဘရူနက်ကစားခဲ့တာလို့ဆိုရင်ကမ္ဘာချန်ပီယံဟောင်းအာနန်နဲ့ကစားခဲ့တာဖြစ်ပါတယ်အဲ့ဒီတော့ကတော့အာနန်ကိုကာဆန်ကအာနန်ရရှိခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာလည်းကာဆန်ကဗာနက်ရွှေ့ကစားခဲ့လို့ဆိုရင် bishop g5 နဲ့ရွှေ့ကစားခဲ့ပါတယ်ဟုတ်ပြီအဲ့ကျ bishop g5 ရှိမယ် bishop g5 မှာ h6 နဲ့ပြန်မောင်းတယ်မောင်းတော့ bishop h4 သွားတယ်bishop e7 ပြန်လာတယ်သူရပင်ခံထားတဲ့ကစားရုပ်ကိုပြန်ပြီးတော့ခုခံထားတယ်ပေါ့အဲဒါ castling လုပ်တယ်d6 bishop လမ်းကြောင်းလေးဖွင့်ပေးရတယ် bishop က g4 တွေပါတယ်လာမယ်ပေါ့နော်ဒါကတော့ကျွန်တော်ပုံမှန် normal move တွေလို့ပြောလို့ရပါတယ် knight b2 ဒါကတော့ကစားရုပ်ထုတ်တယ် knight h5 knight h5 ကတော့ကာဂျာဂင်ကဒီနေရာမှာဒီ castle ရဲ့ဒီ dash square bishop လေးနဲ့သူရ dash square bishop ပေါ့နော်ဒါနေရာမှာပြောမယ်ဆိုရင်ဒီ dash square bishop ဒီကာဂျာဂင်ရဲ့အမဲရောင်အကွက်ပေါ်မှာရှိတဲ့ဘစ်ရှော့ဒီဘက်ဘစ်ရှော့တွေမှာပါတယ်အဲ့ဒါကြောင့်သူတခါတည်းနဲ့လဲကစားမယ်ဆိုပြီးတော့ကန့်လန့်နေပေါ့အဲ့ဒီချောင်းလို့ဆိုရင်လည်းဘစ်ရှော့ချောင်းနဲ့သူက knight d3 စားမှာပဲပေါ့အဲ့ဒါကြောင့်ဒီနေရာမှာကာဆန်ကတော့ဘစ်ရှော့ချင်းပဲလဲလိုက်တယ်အဲ့တော့ဒီနေရာမှာစားလို့ရတာအမဲရဒီ e7 ကိုပြန်စားလို့ရတာကစားရုပ်နှစ်ခုရှိတယ်မင်းနဲ့လည်းစားလို့ရတယ်ကွင်းနဲ့လည်းစားလို့ရတယ်အဲ့တော့ကျွန်တော်တို့ကစားပွဲထဲမှာတော့ကွင်းနဲ့စားတယ်အဲ့ဒီမင်းနဲ့စားရင်တော့တိတ်မကောင်းဘူးပေါ့နော်အဲကျွန်တော်ဒီမှာမင်းနဲ့စားတယ်ကျွန်တော်ပြပေးပါမယ်အဲမင်းနဲ့စားမယ်ဆိုလို့ဆိုရင်အဖြူကဘာလို့လုပ်ရလဲဆိုရင် knight e5 ဆိုပြီးစားမယ်အဲဒီသူကပြန်စားလို့ဆိုရင်တော့ဒီမှာ queen h5 ဆိုပြီးတော့ဒီမင်းနဲ့ပြန်စားလိုက်လို့ဆိုရင်ပုံစံလုံးရရှိအောင်မှာဖြစ်ပါတယ်ဒါပေမဲ့ဟုတ်ပါတယ်အဲကျွန်တော်ဒီမှာအမဲကဘာသုံးပြန်လို့ရသေးလဲဆိုရင်ကျွန်တော် knight f4 ဆိုပြီးပြန်ပြီးသုံးပြန်လို့ရတယ်ဒါတော့ကြာတော့ဒီမင်းကိုစားမယ်ပေါ့အဲခါကျရင် knight f3 knight f3 ဆိုရင်ဒါ a6 နဲ့မောင်းမယ် a6 နဲ့မောင်းပြီးတော့ပြေးမယ် b5 အဲ့တော့ bishop b3 knight takes d3 ဒါဆိုရင်ညဒီနေရာမှာဆိုလို့ရှိရင်လည်းအမဲက d3 ကိုလည်းပြန်ရသွားဖြစ်တဲ့ကြောင့်ဒါ equal လို့ပြောလို့ရတယ် opening မှာညီမျှနေစာတစ်ခုဖြစ်ပါတယ်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ကစားပွဲလေးကိုသွားလိုက်မယ်ကစားပွဲလေးထဲမှာတော့ကျွန်တော်ဒီနားလေးမှာ queen နဲ့စားခဲ့ပါတယ်အဲ queen နဲ့ e7 စားတဲ့အချိန်မှာကျွန်တော်ဒီမှာ knight c4 ဆိုပြီးတော့ကာဆန်ကသူ့ရဲ့မင်းလေးကို C4 အခွန်နားတယ်ဒီမင်းရဲ့ C4 အခွန်နားသည် Knight က E3 တွေပြီးရင်ကျွန်တော်ဒီ E3 ရတယ်မှာ Knight D5 တို့ Knight F5 တို့စသဖြင့်ဒါမျိုးလေးတွေဝင်ကျင်လဲဝင်နိုင်ပါတယ်ဒါသူ့ရဲ့ plan လေးပေါ့ဟုတ်ကဲ့ကျွန်တော်ဒီမှာကြည့်မယ်ဒီနေရာမှာကျွန်တော်တို့အဖြူကနေပြီးတော့ကျွန်တော်တို့ sorry အမဲကနေပြီးတော့ကာချက်ကင်ကနေပြီးတော့ကျွန်တော်ကစားပွဲထဲမှာဆိုရင်သူက Knight F4 ဆိုပြီးတော့ရွှေ့ခဲ့တယ်
ဒီကအမဲနဲ့ရွှေ့လေးရတာကျွန်တော်3ခုရှိရပေါ့နော်ကျွန်တော်တို့ Night Fall ကတော့ကစားပွဲထဲမှာရွှေ့ခဲ့တာကျွန်တော်အမဲက98လည်းရွှေ့လို့ရတယ် F5 လည်းရွှေ့လို့ရတယ်အဲအဲ့နေရာဒီနေရာမှာကျွန်တော် 98 ရွှေ့လည်းမဆိုးဘူးပေါ့နော်အဲ့ 98 ရွှေ့လိုက်လို့ဆိုရင် Knight E3 လေးရခုံမယ် C6 ဆိုလို့ဆိုရင် Bishop C4 ရှောင်မယ် Knight F6 Bishop B3 Knight E6 ဒီလိုမျိုးနဲ့ကစားလို့ဆိုရင်ဒါပြောမယ်ဆိုကျွန်တော် Counter King အတွက်ကျွန်တော်တို့ opening မှာဟို equal လေးရတယ်ပေါ့အဆင်ပြေတယ်ပေါ့night တွေကလည်း active ဖြစ်တယ်ကစားလို့ကောင်းတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်အကယ်၍ပေါ့နော်ဒီနေရာမှာ Counter King က F5 ကစားခြင်းနဲ့ဆိုလည်းကစားလို့တော့ရတယ်အဲ့မဲ့ကစားကြည့်သူက E3 F5 ဆိုလို့ဆိုရင် Bishop F5 ပြန်ပြီးတော့စားရတယ်ပြီး Knight E3 ဆိုလို့ဆိုရင်ဒါလည်း Counter King တော့အဆင်ပြေတယ်ကစားရုပ် Bishop လည်းထုတ်ပြီးပြီ Bishop E6 လည်းပြန်ပြီးတော့နေထားလို့ရတယ်ပေါ့ဒါဆိုလည်းအဆင်ပြေတာပဲအဲ့လိုမှမဟုတ်ကျွန်တော် F5 မှာ E3 F5 E3 F5 မှာ Bishop တိတ် C6 bishop e5 မှာစားပဲနဲ့ကျွန်တော်တို့မှာ bishop take c6 ရင်စားမယ်ဆိုရင်လည်း b take c6 ဒီလိုစားမယ် knight f5 ဆိုတော့ knight f4 ပဲပြန်လာမယ်ပြီးရင် knight c6 စားမယ် queen ကပြန်ချိန်လာမယ်အဲ queen f3 သွားမယ်ဆိုလို့ရှိရင်စားရင်ပြန်စားမယ်ဒါဆိုဒီနေထားကကျွန်တော်တို့အဖြူကနည်းနည်းလေးတားတယ်ပေါ့နော်ဖြူကနည်းနည်းတားတယ်ဟုတ်ကဲ့ကျွန်တော်ကစားပွဲလေးကိုပဲပြန်ပြီးတော့သွားကြည့်တယ်ကစားပွဲထဲမှာဆိုရင်ကျွန်တော်ဒီနေထားလေးမှာအဲကာဂျင်က night f4 လေးရှိသွားတယ်ပေါ့နော် night f4 သူရဲ့မြင်းလေးကိုဟို f4 ကိုရှိထားတယ် f4 ရှိတယ်တနည်းပြောမယ်ဆိုတော့ game side ကိုပို့ထားတယ်ကျွန်တော်တို့ဒီ f4 square လေးမှာခြေကိုစကန်လေးယူထားတယ်အဲ့နောက်မှာ queen တွေ bishop တွေဆက်ပြီးတော့လိုက်လာနိုင်တယ်ပေါ့နော်ဟာလည်းကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ဆိုရင်ဒီညမှာ knight e3 လေးပဲရှိထားတယ် knight e3 ရဲ့ရှုပ်ကလေးကတော့ဒါကောင်းတယ်လို့ပြောရတယ်မဆိုးဘူးလို့ပြောရတယ်ဘာကြောင့်လဲဆိုလို့ဆိုရင်ကျွန်တော်ဒီ knight တွေဒီအမဲ bishop g4 မလာနိုင်အောင်တားထားတာလည်းဖြစ်ပါတယ်ပြီးတော့ဒီတနည်းအဖြစ်ပြောမယ်ဆိုရင်ဒီ E3 မှာရှိအောင် E3 ရောက်လာတဲ့မြင်းဒီ Knight D5 ပြ Knight F5 ပြဒါမျိုးလေးတွေခုံကစားကျင်တယ်ဆိုလည်းခုံကစားလို့ရပါသေးတယ်။ဟုတ်ပြီအဲ့ဒါကျွန်တော်ဒီနေရာမှာကျွန်တော် Counter King ကကစားပွဲထဲမှာ Queen F6 ဆိုပြီးရွှေ့ခဲ့တယ်။အဲ့ Queen F6 ကတိတ်ပြီးတော့အလုံးမဖြစ်ဘူး Queen F6 ဆက်စားကြ F5 ကပို့ပြီးတော့ကောင်းတယ်ပေါ့နော်။ F5 ဒါတော့ရရဲ့တင်းတင်းကစားလိုက်မယ်ဆိုလို့ရှိရင်ပေါ့ F5 ဆိုလို့ရှိရင်ဒါ G3 မောင်းလို့ဆိုရင်လည်း Knight H3 ကချက်မယ်ပြီးသွားစင်တော့စားမယ် sorry ကင်းရှောင်မယ်ကင်းရှောင်တဲ့ခါကျရင် EF4 sorry F4 စားလိုက်မယ်ပေါ့ F4 စားလိုက်လို့ဆိုရင်ဘာဖြစ်သွားလဲဆိုရင်သူကပြန်စားလို့ဆိုရင်လည်းဥပမာကြောင့်ဒီလိုပြန်စားတယ်ပဲထားပါတော့ဒါဆိုလို့ဆိုရင်ဘာဖြစ်သွားလဲဆိုရင်အမဲအတွက်အဆင်ပြေသွားပြီဒီ H3 က Knight ကိုလည်း Bishop ကကယ်ထားပြီးတာနောက်တစ်ချက်ကကျတော့ F5 ကလည်းပွင့်သွားတယ်ဒီ F5 ကနေပြီးတော့တဆင့်ဒီအဖြူကိုနောက်တစ်ချက် pressure ပေးပြီးကစားလို့ရတယ်ပို့ပြီးတော့လည်း active ဖြစ်တယ်ဆိုတော့ active လည်းဖြစ်တယ်လို့ကျွန်တော်ကပို့ပြီးတော့မြင်ပါတယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီလိုလေးကပို့ကောင်းတယ်ပေါ့နော်ဒါပေမဲ့ငစားပွဲထဲမှာ Counter King ဒီ Queen of 6ပဲရွှေ့ခဲ့တယ်အဲ့ Queen of 6မှာ Castle ကဘာတော့ပြန်ခဲ့လဲဆိုရင် G3 မြင်းလေးကိုမောင်းတယ် Knight H3 check Knight H3 check မှာ King H1 ပုံမှန်အပြင်တော့ကျွန်တော်ဒီနေရာမှာ King G2 ဆိုပြီးတော့ဟိုရွှေ့ကြတာများတယ်ပေါ့ဒါပေမဲ့ဒီကစားပွဲထဲမှာတော့ Castle ဒီ King H1 မှာသွားတယ် King H1 မှာဒါ night e7 ခုံနေ night e7 မှာဒီနေရာမှာကျွန်တော်အဖြူကနေပဲ queen e2 ကစားကျင်တယ်ဆိုတော့ကစားလို့တော့ရတယ်ကစားပွဲထဲမှာတော့ castle က bishop c4 ဆိုပြီးတော့ပြန်ဆုတ်ထားတယ်အဲ့ဒါ queen e2 ကစားမယ်ဆိုလို့ဆိုရင် c6 မောင်းရင် bishop a4 ပြန်လာမယ်ပြီးရင် d5 တက်မယ်ဆိုရင် e5 cd5 ပြီးရင် d4 e4 ဒီ night e2 ဆိုလို့ဆိုရင် knight g5 h4 ဆိုရင်စားမယ်ပြန်စားမယ်ပြီးရင်ကျွန်တော် queen d3 တွေပေါ့ဒါဆိုလို့ရှိရင်ဒီနေထားဆိုရင်ကျွန်တော်အဖြူတွက်ကကစားလို့အဆင်ပြေတယ်ဒီ F3 မှာကျန်ခဲ့တဲ့ပုံလေးဒီဒါ weak point လေးတစ်လုံးအဖြစ်ကျန်ခဲ့တာဖြစ်တယ်နောက်တစ်ချက်ကကျတော့ Carson ဒီလက်ရှိမှာဒီ F5 ကို Bishop မလာနိုင်အောင်တားထားတာလည်းဖြစ်တယ်လို့ချက်လိုက်မြင်းလိုက်ဆောင်ရမယ်ပေါ့နော်ပြီးအဲ့နောက်မှာဒီပေါ့နော်အဖြူရဲ့ plan ဒီ Bishop C2 လေးလာပြီးတော့ Queen A7 checkmate threat တွေထပ်ပြီးတော့ချင်းချောက်လို့ရတယ်ဒီ B1 A7 diagonal ကြီးကတော်လေးကိုအားကောင်းနေလို့ပြောလို့ရတယ်ပေါ့ဒါမျိုးလေးဆိုရင်လည်းအဆင်ပြေတယ်ပေါ့နော်အဖြူကနေကိုင်းဒူလေးဒါရှိကစားခဲ့မယ်ဆိုရင်ဒါပေမဲ့ကျွန်တော်တို့ကစားပွဲလေးထဲမှာတော့ကာဆန်ကဘာပဲရှိခဲ့လဲဆိုရင် Bishop C4 လေးပဲရှိခဲ့တယ်။ Bishop C4 မှာဒီမှာကကျွန်တော်တို့ကာဆန်ဒီနေထားမှာပေါ့နော်ကာချာကင်းကအချိန်ကြာကြီးတော်တော်စဉ်းစားခဲ့တယ်။သူ C6 နဲ့ B5 နဲ့ဘာရှိရင်ကောင်းမလဲဆိုပြီးသူစဉ်းစားခဲ့တယ်။ဒါပေမဲ့နောက်ဆုံးမှသူရွေးချယ်ခဲ့တာဒီ C6 ကိုရွေးချယ်ခဲ့တယ်။ဒါပေမဲ့ကျွန်တော်ဒီနေရာမှာ B5 ကပို့ပြီးတော့ active ဖြစ်တယ်ပို့ပြီးတော့ကောင်းတယ်ပေါ့။ B5 မှာတော့သွားဆောက်လို့မရ Bishop B5 စားမယ်ဆိုရင် Rook B8 လေးနဲ့ပြန်ပြီးတော့ချိန်မယ် bishop ပြေးလို့ရှိရင်
အဘီသူကပုံအစားမယ်ပေါ့ Okay ပြချက်မပြေပဲနဲ့ပုံတောင်းလာမယ်ဆိုတော့နောက်တစ်ချက် A6 နဲ့မေးမယ်ပြချက်ပြန်ချောင်းတဲ့ခါကျတော့ဆိုရင် Rick က B2 ကိုစားမှာပဲဒါဆိုလို့ဆိုရင်ပုံပြီးတော့ active ဖြစ်တယ် F2 တွေဘာတွေထပ်ပြီးတော့ပြန်ပေးရနိုင်တယ်ပေါ့ဒါကြထားရတော့ active ဖြစ်တာမှဖြစ်တယ်အဲဒါမဲ့ကာဂျာကင်ကမရှိခဲ့ဘူးကာဂျာကင်က C6 ပဲရှိခဲ့တယ်အဲ C6 မှာပြချက်လေးရှောင်းထားတယ်အဲဒီနေရာမှာကာဂျာကင်ကဘာရှိခဲ့လဲဆိုတော့နိုင်ဂျီစီရှိခဲ့တယ်နိုင်ဂျီစီအစားဒီဖိုင်တာလေးကပို့ပြီးတော့ကောင်းတယ်နိုင်ဂျီစီကမကောင်းဘူးနော်နိုင်ဂျီစီမကောင်းတာအကြောင်းပြီးရင်ပြောပြမယ်ကျွန်တော်အခုဒီဖိုင်ကိုအရင်ပြောပြမယ်အဲဒီဖိုင်တက်ခဲ့မယ်ဆိုလို့ရှိရင်မဲကဒီဖိုင်တက်မယ်ဆိုရင်အဖြစ်အ E5 ဆောင်းမယ်ပြန်ဆောင်းမယ်နိုင်ထိပ် D5 ဆိုရင်နိုင်ထိပ် D5 ဘီရှော့ D5 Rook D8 ဘီရှော့ E4 ပြီးရင်ကျွန်တော်ဘီရှော့ G4 နိုင်ပြီးရင်ကျွန်တော်နိုင် G5 ပဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေသားကအမဲတော့ကအဆင်ပြေတယ်ပေါ့နော်ဒီမှာပင်ကြီးကလည်းမိနေသေးတယ်ဆိုတော့ဒါအမဲတော့အဆင်ပြေတယ်အမဲတော့ကောင်းတယ်ပေါ့ကစားလို့ကောင်းတယ် active လည်းဖြစ်တယ်ကစားရုပ်တွေကဟုတ်ဒီလိုကစားခဲ့လို့ရှိရင်အမဲကတော်တော်လေးအဆင်ပြေမယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာကာချက်ကိမှာ night chase ရှိသွားတယ်ပေါ့ night chase ရှိတော့ကတိတ်မကောင်းဘူးပေါ့တိတ်မကောင်းဆိုတော့ဒီ night chase ထက် night က e7 မှာရှိနေတာပို့ပြီးတော့ကောင်းတယ်ဘာကြောင့်လဲဆိုတော့ဒီ night ဒီ G6 ကိုခုံပြီးရနောက်မှာဒီ night ကဘဲမှသွားရမှာမရှိဘူးဒီ F4 တွေ H4 တွေကလည်းသွားလို့မရဘူးဒီ G3 ပုံးလေးကတားထားတယ်နောက်တစ်ချက်ကကျဒီနေရာမှာအဖြစ်ရပုံးလေးတာ G3 မှာမရှိခဲ့ပဲ G2 မှာဒါရှိနေခဲ့မယ်ဆိုရင်တော့ဒီ night chase လေးကကောင်းတယ်အဲ့နောက်မှာ night F4 တွေ night H4 တွေစသဖြင့်ဝင်လာပြီးတော့ဒီအဖြူရဲ့ king side ကိုဝင်လုံးလို့ရတယ်ပေါ့ဒါပေမဲ့ဒီနေရာမှာအဖြူက G3 တထားရတာဖြစ်တဲ့အတွက်ကြောင့်ဒီ night chase ဒီဘာမှလုပ်လို့မရဘူးဖြစ်နေမြင်းရရွှေ့တာတိတ်မကောင်းဘူးเนาะဒီနေရာမှာအဲ့ဘယ်ကြောင့်ထွက်ကြည့်မယ်ဆိုတော့ဆိုရင် queen e2 ကာဆန်ကတော့ queen e2 လေးရွှေ့ထားတယ်အဲ A5 မှာကျွန်တော်ဒီနေရာမှာကာဆန်ကချက်ချင်းပေါ့เนาะကျွန်တော်တို့ဟို default ဆိုပြီးတော့အခွင့်အရေးယူခဲ့တင်တယ်ပေါ့ဒီကတည်းက default ဆိုပြီး break လောက်လာပြီးအဲ့နောက်မှာ bishop တွေကပြန်လှည့်လာမယ်အဲ center ကြီးကိုခွဲပြင်မယ်ဆိုလို့ဆိုရင်ဒါအဖြူတက်ပို့ပြီးတော့ကောင်းတယ်ပေါ့ကစားပွဲထဲမှာတော့ကာဆန်ကဒီနေရာမှာကျွန်တော် A4 ဆိုပြီးတက်ခဲ့တယ်ပေါ့နော်အဲ့ကျ default တက်လို့ဆိုရင်ဘာဖြစ်မလဲဆိုတော့ချက်ကြည့်လိုက် default ဆိုတော့ A4 တက်မယ် A4 ဆိုရင် bishop C2 လေးပြန်ဆောင်မယ်ပြီးတော့ knight G5 လာမယ်ဆိုလို့ဆိုရင် knight G5 H3 G5 ဆောင်မယ်ပြီးကျွန်တော် rook A1 လာမယ် bishop H3 ဆိုရင် rook E rook E1 ပေါ့ဒါကြတော့ကျွန်တော်ဘာဖြစ်လဲဆိုတော့ဒါတွေ့ရတယ်ဆိုလို့ရှိရင်အဖြူရဲ့ကစားရုပ်တွေကပို့ပြီးတော့ update ဖြစ်တယ်ယထားတွေကလည်းကျွန်တော် center file တွေမှာ central file တွေမှာကျွန်တော်နေရာယူထားပြီးသားဖြစ်တယ်ပြီးတော့ကျွန်တော် D file က E file နဲ့ D file ကတက်ဒီနှစ် file နဲ့တက် file ကပွင့်ဝင်ပွင့်နေပေါ့နော်ကျွန်တော်ဒီမှာစားရတာနဲ့ပွင့်ဝင်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ကိုယ့်ယထားတွေကလည်း update ဖြစ်နေတယ်ကစားလို့ကောင်းတယ်ပေါ့ပို့ပြီးတော့မိုက်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ကာဆန်ကတော့ကစားပွဲထဲမှာသူ့ bishop ကို A4 ဆိုပြီးတက်မောင်းလို့မရအောင် E4 လေးပဲတက်ခဲ့တယ်ဟုတ်ကဲ့ကျွန်တော်ဒီမှာထပ်ကြည့်ရင် bishop E6 ဘာကြောင့်ဒီစမှာကျွန်တော်တို့ကစားပွဲထဲမှာတော့ကာဆန်ကဘီရှော့တက် E6 ဆိုပြီးတော့စားခဲ့တယ်။ဒါကမစားဘဲနဲ့ကျွန်တော်ဘာလို့ရင်ပိုကောင်းလဲဆိုတော့ဒီနေရာမှာဆိုတော့ knight D2 လေးရှိတာပိုကောင်းတယ်။ knight D2 လေးတည်းသူစားမယ်ဆိုရင်ကျွန်တော် bishop B3 နဲ့ knight B3 လေးပြန်စားမယ်။အဲ့မှာကျွန်တော် rook D8 လာလို့ဆိုရင်ကျွန်တော် queen H5 ဒီမြင်းကိုစားမယ်ပေါ့နော်ပြန်ချိန်မယ်။သူက queen E6 နဲ့မြင်းနဲ့ကဲမယ်ဒီမြင်းကိုလည်းပြန်ချိန်မယ်ဆိုရင်လည်းဘာလို့မလဲဆိုရင် knight D2 လေးပြန်ခုံထားမယ်။ knight ဒီမှာလာပြီပေါ့။ဒီတိုင်းအချိန်မှာကျွန်တော်ဒီမှာ knight F5 coin နဲ့မြင်းနဲ့လမ်းကြောင်းကြားထဲမှာ interpose ဆိုတဲ့ကာလိုက်တယ်။အဲဒါဆို night g5 ပြန်ခုံတယ်။ night g5 ခုံတော့ f4 နဲ့မောင်းတယ်။မြင်းရတစ်ခါပြန်ပြေးရအောင်။မြင်းပြေးတဲ့ခါမှာ night h6 ဆိုပြီးချက်။စားရင် f5 ဆိုပြီးတော့ဒီမြင်းလေးပြန်ရမယ်ပေါ့။အဲဒါကြတော့ကျွန်တော်ဘာဖြစ်လဲဆိုတော့ဆိုရင်အဖြူတို့ကအနေထားရပို့ပြီးတော့ကောင်းတယ်။အဖြူကလည်းအများကြီးတာပါတယ်ဒီအနေထားကတော့။နော်အဲဒါကြတော့ကျွန်တော်ဒီနေရာမှာကျွန်တော် caution ကပြစ်တော့ခြင်းစားတာထားကျွန်တော် night d2 ပြေးသွားတာပို့ပြီးတော့ကောင်းပါတယ်။အဲ့ဘာဖြစ်လဲ E6 စားလိုက်တော့တော့ကာဂျာကင်ကဘာဆက်ရှိလဲဆိုတော့ကျွန်တော်ကြည့်မယ်ကာဂျာကင်ကပုံးနဲ့ပြန်စားတယ်ပုံးနဲ့ပြန်စားချင်းမှာ knight d2 ပေါ့နော်ဆိုဒီနေရာမှာကာဂျာကင်က d5 ဆိုပြီးရွှေ့ရဘာလို့ရွှေ့လိုက်လဲတော့မသိဘူးနော်အဲ့ d5 အစားပြောမယ်ဆိုရင်ဗျာကျွန်တော်ကာဂျာကင်ဒီကမ္ဘာချန်ပီယံဖြစ်ဖို့အတွက်3ဘွဲပဲလူတာ3ဘွဲကိုသူ3ဘွဲလုံးတရည်ထိန်းနိုင်ခဲ့မယ်ဆိုရင်ဒီကမ္ဘာချန်ပီယံဖြစ်ခဲ့မှာပေါ့နော်ဒါမှမဟုတ်ဒီ2ဘက်ကကျွန်တော်တို့ကလက်ရှိမှာတမတ်တာရဖြစ်တဲ့အတွက်ကြောင့်အနိုင်ဆိုတာမလို့တရေကြီးပဲရနေတယ်တော့တော့ကျန်3ဘွဲလုံးတရေရလို့ဆိုရင်တော့ချက်မြင်ဖြစ်တယ်တော့ဒီနေရာမှာကျွန်တော်တို့ D5 တက်ခဲ့တယ်ပေါ့နော် D5 မတက်ဘဲနဲ့ရိုးရိုးလေးပဲကျွန်တော် Knight F2 ဆိုပြီးစားလိုက်လို့ဆိုရင်ဒါ Castle King ကဒီဘွဲကိုတေချာပေါက်တရေရတယ်ဆိုဘယ်လိုရမလဲဆိုတော့ကျွန်တော်ပြရမယ်ပေါ့နော် Knight F2 ဆိုတာ check လိုက်မယ်ဆိုရင်သူကပြန်စားလို့ကလည်းမရဒီတော့မှကာကယ်ထားတာနှစ်ကောင်နဲ့ကယ်ထားဖြစ်လို့ကျွန်တော်စားလို့မရအဲ့ King ရှောင်းမယ် King ရှောင်းမယ်ဆိုလို့ဆိုရင် Knight H4 နဲ့တစ်ခါထက်ချက်ပေါ့ချက်မယ်ချက်တော့လာမယ်အဲ့ဒါကကြာရင် king 3ကို check မယ် king နဲ့ချွန်သွားလို့ဆိုရင်
ဒါဒီမှာ narrative တို့တစ်ခါချက်မယ်အဲ့ဒီမှာကျွန်တော် 3 task repetition နဲ့တည်ရကြမှာဖြစ်ပါတယ်ဒါဆိုတော့သူကပို့ပြီးတော့အများကြီးမျောလင်းလို့ရအောင်ပေါ့နော်ဒါပေမဲ့ဒီနေရာမှာ character gain က narrative act မစားခဲ့ပဲနဲ့သူက d5 ဖြစ်ပြီးတော့တက်ခဲ့တယ်အဲ့ဒီ d5 တက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဘာဆက်ဖြစ်မလဲဆိုတော့ကာဆန်က queen h5 သွားတယ်ဒီဒီ h3 မှာရှိတဲ့မြင်းလေးကိုချိန်ထားတယ်ပေါ့knight g5 နဲ့ပြန်ရှောင်းတယ် h4 နဲ့မောင်းတယ်မောင်းတော့ knight f3 ဆိုတော့အကုန်လဲပလိုက်တယ်ပေါ့နော်ကြော်ဒီနေရာမှာလဲပြီးတော့ကျင်းကြည့်သူတွေနဲ့ပြန်ပြီးတော့မောင်းတယ်မောင်းတော့ယထာ f7 သွားတယ် f7 သွားတဲ့အချိန်မှာကြော်ဒီမှာ root e1 root e1 ကတော့ဒါကျွန်တော်ရှင်းတယ်ပေါ့နော်ကျွန်တော်ယထာကပြန်ပြီးတော့နေရာယူထားတာပွင့်လာမဲ့ file ကိုနေရာယူထား e5 တို့မဟုတ် d5 ဒီကျွန်တော်တိတ်မကြခင်မှာပွင့်တော့မဲ့အနေထားမျိုးအရေးအောင်မရှိဘူးပေါ့အဲ့တော့ h5 ပေါ့ဒီ h5 ကကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့သူကကြိုတင်ကာကွယ်ထားတာဖြစ်တော့ညတယ်ပဲဒီ h5 ကနည်းနည်းလေးဝိသွားတယ်ပေါ့ကြပြောမယ်ဆိုလို့ရှိရင်ဗျာကြဒီမှာဒီကာဂျက်ကင်းက night ကို g4 ဖုံးမလာနိုင်အောင်စားထားတာလို့ပြောလို့ရတယ် h5 ကဒီအပြင်အဖြူပွန် g4 တွေထပ်မတက်လာနိုင်အောင်တားထည့်လို့လည်းပြောလို့လည်းရပါတယ်ဒါပေမဲ့သူ h5 တက်လိုက်တဲ့အတွက်ကြောင့်မဖြစ်တော့တဲ့ဒီ g5 square တွေကအာနယ်ွားတယ်အဲ့ g5 square ကဘာကြောင့်အာနယ်ွားလဲဆိုရင်အဲ့ g5 square မှာဒီကာဆန်ရဲ့မြင်းကဝင်ပြီးတော့ခိုနေလို့ရတယ် night ကို g5 ထိရအောင်လှည့်ပြီးတော့ပို့လို့ရတယ်ပေါ့နော်အဲတကယ်လဲကာဆန်ဒီကစားပွဲထဲမှာ night ကို g5 ထိရအောင်ပို့ခဲ့ပါတယ်အဲကြောင့်ဘလိုတွေပို့လဲဆိုတော့ကျွန်တော်ကြည့်မှာပေါ့နော် night f1 night f1 မှာ king f8 king f8 မှာ night d2 night d2 မှာ king e7 king e7 မှာ rook e2 rook e2 ကတော့ဒါကျွန်တော်တို့ကျိုးကကျိုးပြီးတော့ကယ်တာပေါ့နော်ဒီညမှာ night f3 ချက်ချင်းခုံလို့မကောင်းဘူး night f3 ချက်ချင်းခုံရင်ဒါ rook d လာမှာပေါ့ rook လာလို့ဆိုရင်ဒီမြင်းကိုချိန်ထားတယ်မြင်းကမြင်းဖဲ့လို့ဆိုရင်ဒီ f2 ကစားခံမှာပေါ့နော်အဲ့တော့သူကကြိုးပြီးတော့ rook e2 ဆိုပြီးတော့ save လုပ်ထားတယ် king d6 ဆိုရတယ် king d6 မှာ knight f3 ဒါတော့ rook f8 လာတော့ rook f8 လာတဲ့အခါကျတော့ knight g5 နဲ့ပြန်ပြစ်သွားတယ်အခုကတော့ဒီမြင်းဒီကျွန်တော်ဘယ်နေရာနဲ့လှည့်ခဲ့ရတယ် e3 လေးကနေလှည့်ခဲ့ရပါတော့နော် e3 ကနေ f1 f1 နဲ့ d2 d2 f1 နဲ့ d2 d2 ကနေမှာ f3 f3 က g5 သွားပါတော့နော်ကျွန်တော်ကာဆန်ကမြင်းလေးလှည့်ကြတာပေါ့တော်တော်လေးကိုမိုက်ပါတယ်ဒါတကယ်ကိုကျွန်တော်တို့အတူယူရမယ့်ရွှေ့ကွက်လေးဖြစ်ပါတယ်အဲ့တော့ဒီနေရာမှာ rook e7 လေးတွားထားတယ် rook e7 မှာ rook a e1 rook e1 ရဲ့ယူရချက်ကတော့နောက်တစ်ချက်စားခြင်းစားတော့မှာပေါ့နော် d5 ကိုဖောက်ပြီးတော့ e5 ကိုဖောက်ပြီးတော့ဒီမှာဒါတွေကို pressure ပေးတော့မှာယထာနှက်ကောင်းတဲ့အတွက်လည်းပြန်ပြီးတော့ကယ်ထားတယ်ကယ်တဲ့အချိန်မှာကာဆန်က knight ကို f3 ခေါ်တယ် knight f3 ခေါ်တဲ့ယူရချက်ကရှင်းတယ်နောက်တစ်ချက် d4 ကိုထပ်ပြီးတော့ဒီ center ကြီးကိုခွဲလိုက်တော့မှာပေါ့နော်ဒီ center မှာတိုက်ပွဲတွေဖြစ်နေခွဲမှာပေါ့အဲ့တော့ night ကရှောင်းနေ night ကသူကပြန်လှည့်တာပေါ့နော် night h8 ပြီး night f7 လာပြီးတော့ဒီ e5 ကို supporting ပေးထားမှာဖြစ်တယ်အဲ့ကြောင့် d4 တက်တယ် d4 တက်တော့စားတယ်ပြန်စားတယ်အဲ့တော့ night မခုန်ဘဲနဲ့ g6 တက်ထားပေါ့နော်အဲ့ g6 ကဒီနေရာမှာတက်လေတက်မှာပေါ့မတက်လို့ဆိုရင်ဘာဖြစ်မလဲဆိုလို့ရှိရင်အဲ့ကဲပေါ့နော်ကဲကဲဒီနေရာမှာကာဂျာကင်နာ night f7 တွေပါရွှေ့ကြဆိုရင်သူကဒီကောင်းကြီးစားတော့မှာ e5 စား e5 စားလို့ဆိုရင်ဒီဒီမှာကြောင့်သူပြန်စားလို့ဆိုရင်လည်းတော့ knight b5 ဒီပိုင်းနဲ့ချက်လို့ဆိုရင်ဒါတိတ်ပြီးတော့မကောင်းတော့ဘူးနောက်တစ်ချက်ကကြာဒီမှာအားနေဝိုက်ပေါ့နော်အကုန်လုံးကဒါကျွန်တော်တို့တာဝါမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဟုတ်အဖြူကတာဝါမှာဖြစ်တယ်အဲ့ဒါကြောင့်ဒီနေရာမှာအဲ g6 လေးတတ်ထားပါတယ်အဲ g6 g6 မှာ rook e3 rook 3ရရကြကတော့ရှင်းတယ်ပေါ့နော်သူကကာဆန်ကြီးမလုပ်ချင်တာလဲဆိုလို့ဆိုရင်အဲဒီညမှာကာချက်ကင်းအနေနဲ့က e4 စားလို့မကောင်းဘူးနော် e4 စားရင် e6 ကြီးကတော်တော်လေးဝိပေါ်မှာဖြစ်တယ်အဲ့တော့ rook 3ရဲ့ရကြကရှင်းတယ်ကာဆန်ကသူက e5 ချက်မယ်ချက်ပြသွားတယ် rook f3 တွေ rook f6 တွေနဲ့ဒီရထားကို f6 ပို့ထားပြီးတော့ g6 တွေ e6 တွေကိုထပ်ပြီးတော့ဖိထားမှာဖြစ်တယ်ပေါ့နော်အဲ့ကြောင့်ထပ်ကြည့်မယ် knight f7 e5 ချက်ရှောင်းတယ်ကျွန်တော်ရထားနဲ့ပြန်ချိန်ရထားလာတယ် rook f6 လာပြီပေါ့ rook f6 မှာrook g7 သူကဒီပွန်းလေးကိုပြန်ကယ်ထားတယ်အဲကျွန်တော်ဒီညမှာကာဆန်ကကစားပွဲထဲမှာတော့သူက b4 ဆိုပြီးတော့တက်ခဲ့တယ်ပေါ့ဒီညမှာကယ်ရကျပိုကောင်းတာတော့ c4 ကပိုကောင်းတယ်အဲကျွန်တော် c4 လေးကိုအရင်ကြည့်ရပေါ့ c4 တက်မယ်ဆိုလို့ရှိရင်သူက c5 တက်ရင် knight ကို knight က b3 တွားမယ်ဒါရစားမယ်ပေါ့နော်အဲသူဒါလာမယ်ဆိုလို့ရှိရင်လည်းအဲချက်မယ်ရှောင်းမယ် d4 တက်မယ်ဆိုရင် a5 နဲ့ချက်မယ်ပြီးရင် king c6 တွားမယ်ပြီးရင် knight d1 knight d1 ရရကျက knight ကိုအဲ d3 လေးမှာပို့ထားလိုက်မယ်ပြီးရင် e5 ကိုလည်း supporting ပေးထားတယ် e5 ကို supporting ပေးပြီးရအောင်မှာမလုပ်မှာလဲဆိုလို့ရှိရင်ယထာက activate လုပ်မှာပေါ့နော် rook a1 နဲ့ rook b1 နဲ့တွားပြီးတော့ဒီဘက်ကိုထပ်ပြီးတော့တိုက်ခိုက်မှာဖြစ်တယ်ဒါဆိုလို့ရှိရင်ဒါအဖြူကတော်တော်လေးကိုကောင်းတယ်လို့ပြောလို့ရရပေါ့အဖြူကအသာတရားရှိပါတယ်အဲကြောင့်ဒီနေရာမှာအဲကာဆန်က b4 ရှိခဲ့တယ်ပေါ့နော်အဲ b4 ဆိုတော့ ab4 cb4 knight g8
ယထာကိုပြန်ပြီးတော့မောင်းတယ်။မောင်းတဲ့အတွက်ကြောင့်ယထာကပြန်ပြီးတယ်။ Knight A6 A5 ဒါဒီနေထာကကြောင့်တားတယ်ပေါ့နော်။ကာဆန်ကဒီနေထာကတော်တော်လေးတားတယ်။ဆိုတော့ကာဂျာကင်းကမြင်းလဲလဲလို့ဆိုရင်တော့သူကတော်တော်လေးကိုခြောင်သွားမှာဖြစ်တယ်။အဲဒါကာဆန်ရဲ့မြင်းကြီးကတော်တော်ကြီးတော့တော့တော့ခပေးနေရတယ်။ဒါတမှာအခုလည်း Knight B3 Knight C5 တွေတော်လို့ရတယ်ပေါ့။အဲကြောင့် Knight B3 တော်ပြီး King C7 King C7 မှာတော့ King Knight C5Knight ကို C5 square လေးမှာ6 square လေးယူထားပြီးတော့ E6 ကိုပါ pressure ပေးထားတယ်။နောက်တစ်ချက်ကကြတော့ E6 ကိုပို့ E6 ကပုံရယထားလေးကထိန်းထားတာဖြစ်တော့ကြောင့်ဒီယထားဒီ E8 မှာရှိယထားဒီ active မဖြစ်တော့ဘူး။အဲကြောင့်ထပ်ကြည့်မယ် King B8 King B8 မှာ Rook B1 ဒါတော့ကျွန်တော်အခွင့်အရေးရလို့ရှိရင် B5 ကိုတတ်တော့မယ်ပေါ့။ဒါမျိုးလေးချင်းချောက်ထားတယ်။အဲ King ကရှောင်းနေအဲ Rook D3 Knight D4 ဝင်မလာနိုင်အောင်အရင်တားထားတယ်။ Rook C7 အဲ Rook E3 သွားတယ်အဲ့ဒါ94လာတယ်ပြန်ပြီးတော့မောင်းတယ်အပြန် Knight 5ပြန်သွားတယ် Again H3 Knight G5 အဲ့ sorry Knight H6 Knight H6 ကတော့ G4 လာမယ်ပေါ့နော်အဲ့ G4 မလာနိုင်အောင်တော့တခါတည်းတားလိုက်တယ် F3 နဲ့အဲ့ဒါ Rook F7 လေးနဲ့လာပြီးတော့ချိန်တယ်တို့တော့ညာလည်းပဲဒီအကွက်ဒီကယ်ပြီးသားဖြစ်တဲ့အကြောင်းယထာနဲ့ကယ်ထားဖြစ်တဲ့အကြောင်းဘာပြဿနာမှတော့မရှိဘူးပေါ့အဲ့ Rook D4 Rook D4 မှာ Knight F5 Rook D2 Rook H7Race ban ရွေးကြကတော့ရှင်းတယ်ပေါ့နော်သူကဘာလို့ဆိုတာအကဲရွေးအဖြူက G4 လာတက်ခဲ့မယ်ဆိုတော့ HC စားပြီးတော့အဲ Race ဘာစားကျင်တာပေါ့နော်အဖြူ G4 မတက်နိုင်အောင်တားထားတဲ့ရွှေကွက်လေးတစ်ခုလည်းဖြစ်ပါတယ်ဟုတ်ပြီတော့ကျွန်တော်ထပ်ကြည့်မယ်ဆိုတော့ရှင် Rook B3 Rook B3 မှာ Rook E7 Rook D3 Rook H8 အဲဒီနေရာမှာကျွန်တော်တို့ဟိုကစားပွဲထဲမှာတော့ကာဂျက်ကင်းက Rook H8 ဆိုပြီးဆင်းသွားတယ်ပေါ့အဲ Rook H8 မဆင်းမနဲ့ပေါ့နော် Rook H7 ဆိုပြီးပို့ပြီးတော့ကောင်းပါတယ်ဒီတော့ပို့ပြီးတော့ဟိုအဆင်ပြေပါဗောနော်ဘယ်လိုမျိုးလဲဆို G4 တက်မယ်ဆိုရင်လာတယ်ပြီးကြ B5 တက်မယ်ဒူးစားရင်ပြန်စားမယ်ဖြင့်ကြဒီမှာအဲဒီမှာဒီညမှာတော့ Knight F7 ရှိရယ် CB5 ရှိရယ်အဲ Knight F7 သွားလို့ဆိုရင်တခါတန်းရှုံနေဗောနော် Knight F7 B6 နဲ့ချက်မယ်ပြီးရင်ကင်း B8 လာတယ်ပြီး A6 တက်မယ်ဗော A6 တက်လာလို့ဆိုရင်ဒါဆိုရှုံသွားတယ်သူကစားလို့ဆိုရင်လည်းအဲ Knight နဲ့ချက်မယ်ပြီးရင်အဲနောက်မှာအဲပြီးရင် king b7 လာလို့ဆိုရင် knight ကတစ်ခါပြန်လာမယ်ပြီးရင်ဒါလေး push ထားလိုက်လို့ဆိုရင် b7 လေးတားထားလို့ဆိုရင် knight ဝိုင်းပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာအခုနကကျွန်တော်ဒီညမှာ cb5 စားလိုက်မယ်ဆိုလို့ဆိုရင် cb5 စားလိုက်ရူပီ5 knight f7 ဆိုရင်ကျွန်တော် rook b3 ပေါ့နော် rook d b3 knight e5 ဆိုရင် a6 ပြစားရင်မနာလဲကြရင်စားပြီးတော့ checkmate လုပ်မယ်ပေါ့အဲ့တော့ရှောင်းမယ်ရှောင်းတဲ့အခါကျလို့ဆိုရင် e6 ကိုစားမယ်ဒီစကောစားတဲ့ခါမှာတော့ပြန်လာမယ်ကျွန်တော်ဒီမှာ night ကသွားမယ်ဒါကျွန်တော်ဒီမှာဆိုလို့ရှိရင်အဲ့ rookie ပေါ့ဒါကြတော့ကျွန်တော်အမဲတက်ပို့ပြီးတော့အဆင်ပြေရပေါ့နော်အမဲတက်အဆင်ပြေရဆိုတော့ကသူအဖြူကတော့တာတော့တာရဲဒါပေမဲ့အမဲတက်ပို့ပြီးတော့ကစားလို့ခေါင်းနေပေါ့ဟုတ်ကဲ့ဒီမှာ rookie 5စားမယ်ဒေါ်တာလာမယ်ဒါပြန်စားမယ်ပေါ့နော်အဲ့ဒါပေမဲ့ကျွန်တော်အနေထားရတော့ကျွန်တော်အဖြူကပို့ပြီးတော့တာပါတယ်ဟုတ်ကဲ့ကျွန်တော်ကစားပွဲလေးပဲပြန်ကြည့်တယ်မယ်ကစားပွဲလေးကကျွန်တော်ဒီအနေထားမှာအခုနကြ rage rage နဲ့ rage ကြီးဆက်ပါခဲ့ပါတော့အဲကြောင့်အခုကစားပွဲထဲမှာ rage ကိုသွားတယ်အဲ့ဒါလေးကြည့်မယ်ပေါ့ rage rage မှာ rb1 rage h7 b5 ကာဂျာကင်းကဒီမှာကာဆန်ကို b5 တက်ခွင့်ပေးလိုက်ပြီပေါ့နော်ကျွန်တော်တက်ခွင့်ရသွားပြီပေါ့အဲ b5 မှာ cb5 rb5 d4 d4 မှာ rook b6 rook b6 ကကျွန်တော်တို့နောက်ထပ်ကြာရင်ယထာလာမယ်ပြီးရင်ဒါမျိုးလေးတက်ချင်တာမျိုးလေးဖြစ်နေတယ်နောက်တစ်ချက်ကတော့ rookie 6သွားလိုက်တဲ့အချိန်မှာဒီ e6 ကဘုံလေးကိုလည်းတိုက်ခိုက်ပြီးသားဖြစ်နေတယ်အဲ e6 ကဘုံလည်းစားမယ်ပေါ့နော်အမျိုးလေးပါတယ်အဲ့တော့ rookie 7ဆိုတော့ knight တက် e6 စားတယ်ရထားချင်းလဲမယ်ဆိုပြီးတော့ကန်းလန့်တယ်ပေါ့နော်ရထားတစ်ကောင်ကြောက်သွားတယ်ရထားတစ်ကောင်လဲလဲလို့ဆိုရင်လည်းကာဂျာကင်တော့ကတော်တော်လေးတတ်တာအောင်မှာဖြစ်တယ်အဲ့ knight f4 knight f4 မှာရထားပြန်လာတယ်အဲ့တော့ဒီမှာ knight ကခွာတယ်ပေါ့ knight ကရထားတစ်ကောင်ခွာတယ်သူကစားတော့ပြန်စားတယ်အဲ့ကြောင့်ဒီမှာဆိုလို့ရှိရင် king က b8 ကိုသွားတယ်ကင်းဘီအိတ်မှာ knight က b5 တော်တော်ကြီးကိုကာဆန်ရဲ့မြင်းကတော်တော်အလောက်လေးလေးပြောလိုက်ရတယ်ဒီမှာဆိုလို့ရှိရင် king က a7 နဲ့ c7 နဲ့မလာနိုင်အောင်တားထားတယ်အဲနောက်မှာဆိုတော့ rook g6 တွေ rook g8 တွေနဲ့ checkmate အဲ threat တွေလုံးမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ king c8 တွေကြိုးဆောင်တယ်စားတယ်ပြန်စားတယ်တခါလေးနဲ့မှာဟိုဒီမှာ king g2 လေးနဲ့ယထာလေးကိုမောင်းထားတယ်ပေါ့မောင်းတာယထာက b3 နဲ့မြင်းတော့ချိန်တယ်ချိန်တော့ဒီမှာချက်တယ်ငင်းငင်းလဲတယ်ပေါ့နော်အဲတော့ဒီမှာ e5 ကပုံလေးကိုပြန်ပြီးတော့စားမယ်ချိန်တယ်အဲတော့ကာဆန်ကလည်းကြေးပါမို့ပေါ့မကြေးပါဘူးကျွန်တော် king c7 နဲ့ထားလာခဲ့တယ်အဲတော့ဒီမှာစားတယ်စားတော့သူက e6 ကိုပြန်စားတယ်
ပြီးတော့ H5 ကပွန်လေးကိုသွားပြီးတော့ချင်းချောက်တယ်။လက်ရှိနေတာကကျွန်တော်ကာဆင်ဒီပွန်တလုံးအသာစီးရရှိထားတယ်။ဒီဘက်မှာလည်းဒီပွန်လေးမတက်နိုင်အောင် break လုပ်ထားသေးတယ်။နောက်တစ်ချက်ကတော့အမဲရဲ့ဘရင်ပေါ့နော်တော်တော်လေးကိုဒီကင်းဆိုင်နဲ့အလန်းဝေးနေရပေါ့။အဲ့တော့ကာဆန်ကာကြကင်းကရောပြန်သွားခဲ့တယ်။ပြန်သွားခဲ့တော့ကျွန်တော်အန်ဂိမ်းမှာအရေးကြီးဆုံးဒီဘရင်ဖြစ်ပါတယ်။အဲ့ကာဆန်ဒီဘရင်ကိုလိုက်ပါပြီ။ဒါဒီမှာဒါမျိုးတွေနဲ့ရထားကိုပြားပေးမယ်ပေါ့နော်။အဲ့ကင်း V8 သွားတယ်။ကင်း V8 မှာကင်း F4 ကင်းအဖော်မှာကင်းအ7ကင်းဂျီ5ရေရှိကင်းအဖ6ကင်းအဖ6ရဲ့ယူရချက်ကတော့ကျွန်တော်နောက်လက်မှာဒီကနေပြီးတော့ရထားကင်းဂျီ7သွားပြီးတော့ရထားလေးကိုမောင်းလိုက်မှာဖြစ်တယ်။ရထားမှာရထားပြေးသွားဆိုရင်ကျွန်တော်ဒီမှာဒါတွေစားရမှာပေါ့နော်။ဒါဆိုရင်ကျွန်တော်ဒီ connected passport နှလုံးဖြစ်သွားလို့ဆိုရင်တော့ဘလုံးမအောင်နိုင်နိုင်စေဘလုံးမအောင်တည်ရကြကြအောင်မရှိတော့ဘူးပေါ့နော်။အဲ့တော့ကြောင့်ဒီနေရာမှာ game ဖြစ်သွားတဲ့အချိန်မှာတွင်ပဲကာကြက်ဂိမ်းကအရှုံးမေးသွားပါတယ်။အဲ့တော့ကျွန်တော်တို့ဘာဖြစ်လဲဒီဘက်မှာကာဆန်ဒီအနိုင်ရရှိသွားပါတယ်။ဒါအဲ့တော့ကျွန်တော်ဆယ်ပွဲပြီးတဲ့အချိန်မှာတယောက်ကို၅မှတ်စီဖြစ်သွားပါတယ်။အမှတ်ပြန်ပြီးတော့တူသွားပါတယ်။အဲ့ဒီဘက်မှာတော့ကျွန်တော်ဘာတွေးလိုက်ရလဲဆိုရင်ကာဆန်ရဲ့ကစားခဲ့ပုံစံလေးကလည်းတော်တော်လေးကိုမိုက်တယ်။ကာကြက်ဂိမ်းကလည်းကျွန်တော်တို့အမှားတွေများခဲ့တယ်ပေါ့။နော်ပါကြခင်ရလည်းအားတွေများခဲ့တယ်ကာဆန်ရကကျွန်တော် night တွေက night တွေကိုလှည့်သွားတာပေါ့နော်ကျွန်တော်ဒီမှာ G5 ကိုရောင်းအောင်လှည့်သွားတာပေါ့ဒီ E3 ရမြင်းကို G5 ကိုရောင်းအောင်ကျွန်တော် night F1 night D2 night F3 night G5 ဒါမျိုးလေးခုံလာတယ်လေကျွန်တော်တကယ့်ကိုပညာလေးရပါတယ်အဒီကစားပွဲလေးကိုလည်းအားလုံးကြည့်ရှုရတာနားလည်လိမ့်မယ်လို့လည်းထင်ပါတယ်ကြည့်ရတာလည်းတန်လိမ့်မယ်လို့ထင်ပါတယ်အဲဒီကစားပွဲလေးနဲ့ပတ်သက်ပြီးတော့တိကျနာတွေမရှင်းတာတွေနားမလည်တာရှိလို့ဆိုရင်ကျွန်တော်ကိုကမ္ဘာမှာမေးဝါးလေးရပါတယ်အဲဟိုဒီကစားပွဲနဲ့ပတ်သက်ပြီးတော့ဟိုကိုယ့်ရဲ့ထင်မြင်ချက်ယူဆချက်တွေရှိလို့ဆိုရင်လည်းကျွန်တော်နဲ့ဝေဟိုတုံ့တက်လို့ရပါတယ်ကျွန်တော်နဲ့ဆွေးနွေးလို့ရပါတယ်အဲ့တော့ကျွန်တော်ကိုကျွန်တော် YouTube channel မှာသင်စီခြင်းနဲ့အကြောင်းအရာတွေရှိလို့ဆိုရင်လည်းကျွန်တော်ကိုကမ္ဘာမှာပြောခဲ့လို့ရပါတယ်ကျွန်တော်အသက်နိုင်ဆုံးတင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ကြသေးလို့ဆိုရင်လည်း subscribe လေးလုပ်ပေးထားဖို့တောင်းဆိုပါရခင်ဗျာကျွန်တော်ဒီ video လေးကိုအစားဆုံးကြည့်ရှုပေးတဲ့တယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ် video မှာပြန်တွေ့ဆောင်မယ်အားလုံးကိုကျေးဇူးပါခင်ဗျာ